မြန်မာနိုင်ငံမှာဥပဒေပေါင်းစုံရဲ့ထူးခြားချက်ဟာပြည်စင်ရေးဆွဲနေတဲ့ဥပဒေစရင်ပါရှိတယ်လို့အသည့်ထွက်ရှိမဲ့ဥပဒေစရင်တွေကိုလည်းပြုစုဖော်ပြထားပါတယ်။လူ့သမားဥပဒေနဲ့ပတ်သက်ပြီးထုတ်ဝေလိုက်တဲ့အဲ့ဒီစာအုပ်ဟာစာမျက်နှာပေါင်း980ပါရှိပြီးထွက်ရှိထားတဲ့တည်ဆဲဥပဒေ၊အဥပဒေ၊ပြည်စင်ချက်ဥပဒေတွေအပြင်ဤဥပဒေစတဲ့ဥပဒေပေါင်း26ခုပါဝင်ပါတယ်။ပြင်ဆင်ရေးဆွဲလျက်ရှိတဲ့ဥပဒေများစာရင်းကိုလည်းပြုစုပြီးတော့ဖော်ပြပေးထားပါတယ်။တခါအစ်စ်ထက်မှန်ထွက်ရှိမဲ့ဥပဒေများစာရင်းကိုလည်းပြုစုပြီးဖော်ပြပေးထားပါတယ်။ဒါတွေအားလုံး reference အဖြစ်နဲ့ပေါ့နော်။ဒီအလုပ်သမားဝင်ကြီးဌာနပေါ့ Ministry of Labor mol.gov.mn ပေါ့ website ကိုလည်းကျွန်တော်တို့ referencing ယူပါတယ်။အဲ့ဒီ website မှာလည်းဝင်ကြီးဌာနတင်ပေးထားတာတွေရှိပါတယ်။အဲကျွန်တော်တို့ကကြတော့ဒီကြေညာချက်တွေပေါ့နော်။ကြေညာချက်တွေညွှန်ကြားချက်တွေအနည်းဆုံးခကြေငွေကြေညာချက်လိုဟာမျိုးတွေပါပါတယ်။ပြီးတော့ EC စာချုပ်နမူနာလိုဟာမျိုးတွေပါပါတယ်။တခါဒီဟိုပါပေါ့အချိန်ပိုလောက်ခတွက်ချက်နည်းလိုဟာမျိုးပေါ့နော်ဟို updated တွေပေါ့ operations မှာကိုကားပြီးတော့အသုံးပြုလို့ရအောင်နေ့စဉ်ကိုယ့်ရဲ့အလုပ်စပွဲပေါ်မှာတင်ထားပြီးတော့ကိုကားနိုင်အောင်ကျမတို့တော်တော်လေးပြည့်ပြည့်စုံစုံစုစည်းပေးထားပါတယ်ရှင်မြန်မာနိုင်ငံမှာလူ့သမားဥပဒေပေါင်းစုံနဲ့ပတ်သက်ပြီး1964ခုနှစ်ကတချိန်တာထွက်ရှိထားပြီးအခုထွက်ရှိတဲ့မြန်မာလူ့သမားဥပဒေပေါင်းစုံစာအုပ်ဟာဒုတိယအကြိမ်ထွက်ရှိခဲ့တာပါတိုင်းပြည်စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ဆိုရင်ရင်းနှီးမြှုပ်နှံမှုတွေအလုံးလွယ်ကူအဆင်ပြေအောင်အလွယ်တကူရင်းနှီးမြှုပ်နှံနိုင်တဲ့လုပ်ထုံးလုပ်နည်းတွေဥပဒေတွေကိုပြဋ္ဌာန်းဖို့လိုအပ်တယ်လို့လည်းမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အဖွဲ့ဝင်တဦးကပြောပါတယ်အလုံးကစောက်တုံထဲမှာတည်းထည့်ထားတဲ့အတွက်လို့ရှင်ရောလူသမားရောအစိုးရရောတာဝန်ရှိတဲ့လူအလုံးကအလွယ်တကူအင်လာတုံ့ချပြီးတော့ဥပဒေနဲ့ဆက်ဆက်တဲ့လုပ်ငန်းတွေမြန်မာလူ့သမားဥပဒေပေါင်းချုပ်စာအုပ်ကို9လကြာအချိန်ယူပြုစုခဲ့ရပြီးအင်္ဂလိပ်ဘာသာနဲ့2019ခုနှစ်ဧပြီမှာထုတ်ဝေသွားဖို့စီစဉ်နေတယ်လို့လည်းပြောပါရရှင်